ပါခင်ဗျာ။အော်ဒေါ်ကြီးချိုပါမော်လမြိုင်ရပါ။ဟုတ်ကဲ့ပြပါခင်ဗျာ။ယင်းနှုန်းကကျမတရားစခန်းနေရာလေးဟိုတကြံခွနရဲ့စခန်းမဝင်ခဲ့ဘူးလေ။အဲ့လိုရက်ရှိတရားစခန်းမဝင်ခဲ့ဘူးဘူးပေါ့နော်။အခုဒီပတ်စင်ကားမှာဝင်ပြီးတဲ့နောက်ပိုင်းမှာတော့ကြတော့အရင်တော့ဆိုရင်တရားအဲ့လိုခုနှစ်ရက်ရက်တူစကန်လေးပဲဝင်ခဲ့တာဆိုရင်အင်ပြန်ရောက်ရင်လည်းအာမထုတ်ဖြစ်ခဲ့တော့ဟိုကျမတရားလည်းမထိုင်ဖြစ်ဘူးဟိုထိုင်ခြင်းစိတ်လည်းမရှိဘူးပေါ့ဒါကျမပုံမှန်လေးလေးဝင်ခံတာပါအခုဒီပတ်စင်ကားမှာတရားအထုတ်ပြီးတဲ့အချိန်မှာကြတော့အခုဆိုလို့ရှိရင်တရားမထိုင်ရမနေနိုင်ဘူးဆိုတော့စိတ်မျိုးကျမမှာဖြစ်လာပါတယ်ပြီးတော့အရင်ကဆိုလို့ရှိရင်လည်းအိမ်မှာတကက်လေးတွေထိုင်ပြင်းရင်15မိနစ်တောင်မထိုင်နိုင်ဘူးကြောကအောက်တာနဲ့ခြေထောက်ကနာတာနဲ့အောက်တာနဲ့အဲ့လိုမျိုးပေါ့ပြင်ပြင်လိုက်ပြီးတော့ဖြုတ်လိုက်တာပဲများပါတယ်အခုဆိုလို့ရှိရင်တနာကြီးကိုအေးစစလေးပဲဝေဒနာမတက်ပဲနဲ့ကိုထိုင်နိုင်ပါတယ်အလန်းနေပါလေလဲပြီးစရာမလိုပဲနဲ့အဲ့လိုမျိုးဖြုတ်လိုက်တဲ့ချိန်မှာအဲ့လိုကြည့်လိုက်လို့ရှိရင်ထိုင်ခြင်းကတနာကြီးအဲ့လိုမျိုးလေးဖြစ်နေတာကိုသတိထားလာမိတယ်ပေါ့နော်နောက်ပြီးတော့အရင်တော့တရားထိုင်လို့ရှိရင်လည်းစိတ်အရန်လွင့်ပါတယ်နော်အခုကျတော့ဒီစိတ်အကြောင်းလေးကိုလည်းပို့တိလာတယ်စိတ်လွင့်တာလေးကိုလည်းထိန်းလာနိုင်တယ်နော်အရင်ဆိုလို့ရှိရင်စိတ်မှာတကူဖြစ်တယ်ဆိုလို့ရှိရင်ဖြစ်ကြောကျမဖြစ်ကြောရှိတယ်စိတ်ဆိုးပြီဆိုရင်လည်းတော်ရုံနဲ့မပြေဘူးနောက်တကူကစိတ်မကောင်းဖြစ်ပြီဆိုလို့ရှိရင်လည်းလေးမဆုံးနိုင်တော့ဘူးအဲ့လိုကြီးဖြစ်နေတတ်တာအခုဆိုလို့ရှိရင်ဖြစ်တာနဲ့တိလာတယ်စိတ်ကလေးကိုတိလိုက်ပြီးတော့ချက်လိုက်နိုင်တယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကျမမှာဖြစ်ကြောတိတ်မရှိတော့တာကိုကျမသတိထားလာမိပါတယ်နော်အခုဆိုလို့ရှိရင်ဒီဆရာတော်ရဲ့သင်ကြားပြတာပေးမှုနဲ့ဘုရားနှုတ်သတိကိုလည်းပြပြပြင်းပြင်းပွားတတ်ပြီးမြတ်တော်ကိုလည်းယင်ထဲကလာတဲ့စိတ်နဲ့ပြပြပြင်းပြင်းဝါလာနိုင်တယ်ပြီးတော့မရဏနှုတ်သတိနဲ့အတုပကမ္မတန်ကိုလည်းပွားတတ်ပြီးဝါယူဝမ်းမနဲ့ဝိပဿနာကိုလည်းချုပ်မှတ်ပွားများတက်လာပြီးဆက်ပြီးတော့လည်းကျွန်မစူးစမ်းအထုတ်သွားမှာပေါ့နော်မြေစင်းရပြန်တည်မြင့်ကိုအတုရဲပြီးဆိုတဲ့စကားကိုကျွန်မအရင်တော့ဖတ်ခဲ့ပြီးပါတယ်ဘာလို့အဲ့လိုမျိုးတွေဟိုအတူရဲလည်းမသိဘူးပေါ့နော်ဆိုပြီးတော့ကျမတွေးခဲ့ပူပါတယ်ဒီတရားစကန်အာမထုတ်ခင်ရပေါ့နော်အခုကျတော့ဒီမြေစင်းကပြန်มาတင်မင်းကိုအတူရဲပြီဆိုတဲ့စကားကိုကျမယင်နေကနေနားလည်လာပါတယ်တင်းနီးတိပြီးမလို့လဲဘဝမှာတင်မယ်ဆိုရင်လည်းတည်ရဲပါပြီနော်ဘဝမှာနေနီးတွေလည်းတည်သွားပြီတင်းနီးတွေလည်းတည်ပြီးမလို့ကျမအတွက်ဒီရေ30ရဲ့တရားစကန်ကတော့အရန်ကိုတန်ဖိုးရှိတဲ့အကျိုးရှိတဲ့တရားစကန်တစ်ခုပါလို့ကျွန်မပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်